ဒီဗီဒီယိုကကြတော့အခုလိုမျိုးဖုန်းနဲ့ရိုက်ထားတဲ့ဒီ passport ပုံလေးကိုပြန်ကူးတဲ့အပိုင်းလေးပေါ့နော်ဒါလေးကိုပြောပြပေးမှာဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့ passport ပုံလေး site ပြန်ချိုးပါမယ်အဲ့တော့ဟုတ်ပြီကျွန်တော်တို့ဒီပုံလေးကို Photoshop ထဲကိုအရင်ဖွင့်ချလိုက်ပါမယ်ပြီးတော့ရင်ကျွန်တော် passport site ဒီ 1.1 site ဖြစ်ပါတယ်ဆိုတော့ file နဲ့ကယူသွားပြီးတော့ကျွန်တော်ဒီမှာ inches ထားလိုက်တယ်ပေါ့နော်ပြီးသွားလို့ရှိရင်ဒီမှာ 1.1 resolution ကတော့ print ထုတ်မှာဆိုရင်တော့300ထားပြီပါပြီးသွားရင်တော့ enter ခောက်ပြီပေါ့နော်ပြီးသွားရင်ဒီပုံလေးကိုကျွန်တော်တစ်ဖက်ကိုယူမယ်ပေါ့နော်ယူမယ်ဆိုတော့ဗာနဲ့ယူမှာလဲဆိုတော့ဒီမှာရှိတဲ့ rectangular marquee 2နဲ့ပဲ selection ယူမယ်ယူပြီးသွားရင် control C နဲ့ copy လုပ်လိုက်ပါမယ်ပြီးသွားရင်ဒီဘက်မှာ control V နဲ့ paste ချလိုက်ပါမယ်နော် okay ပြီးသွားရင်တော့ကျွန်တော်ဒီပုံကတကယ်လို့များစောင်းနေခဲ့သည်ရှိတော့ကျွန်တော်တို့ဒီမှာ control T နှိပ်ပြီးတော့အနည်းငယ်ပြန်ပြီးစောင်းတာတွေပါလုပ်ပေးလို့ရတယ်နောက်တစ်ခါ control T နှိပ်ပြီးသွား right click ထောက်ပြီးတော့ distort ဆိုတဲ့ဟာကိုနှိပ်ပြီးတော့ဒီပုံကိုလို့ပြန်ဖြန့်တာတွေပါလုပ်လို့ရတယ်ပေါ့နော်ဒီပုံကတော့အတက်ဖြစ်တဲ့အတွက်ကျွန်တော်ရိုက်တော့အတက်ထားပြီးတော့ရိုက်တာဖြစ်တဲ့အတွက်ကျွန်တော်တူဘာမှလုပ်စရာမလိုဘူးပြီးအဲ့တော့ကျွန်တော်ကဘာလုပ်မလဲဆိုတော့ keyboard ကနေ order ရဲ့ shift ကဖိထားပြီးတော့ order ရဲ့ shift ကဖိထားပြီးတော့ဒီပုံဆွဲပြီးတော့ကားလိုက်ပါတယ် order ဖိတယ်ဆိုတာကဒီပုံကိုအလဲ center point ကနေကျွန်တော်ဆွဲပြီးတော့ချက်လိုက်တာဖြစ်ပါတယ်နော် okay ဒီနေသားလေးရပြီဆိုတော့ကျွန်တော် enter ခောက်လိုက်မယ်အဲ့တော့ဘေးမှာပိုနေတဲ့အသားလေးတွေရှိတယ်ပေါ့နော်အဲ့ဒါကိုကျွန်တော်ဖြတ်ထုတ်မှာဖြစ်တဲ့အတွက် keyboard ကနေ C ကိုနှိပ်ပြီးတော့ crop to ယူလိုက်ပါတယ်crop to ယူပြီးတော့ဒီမှာသူက auto frame လေးပေါ်နေပြီးသားဆိုတော့ကျွန်တော် enter ခောက်လိုက်ရုံပါပဲအပေါ်မှာ button မိုးမှမထည့်ပါဘူးတကယ်လို့ထည့်ထားခဲ့တယ်ဆိုလို့ရှိရင် clear နဲ့ရှင်းထုတ်ပါပြီးရင်တော့ကျွန်တော် enter ခောက်လိုက်မယ်ဘေးမှာပိုနေတဲ့အသားတွေအကုန်လုံးမရှိတော့ပါဘူးဖြတ်ထုတ်လိုက်ပါပြီအဲ့တော့ဒီပုံဒီအရန်ဆိုးဆိုးဝါးပျက်စီးနေတဲ့ပုံမျိုးမဟုတ်ဘူးဒီမှာဆိုရင်ပြင်ရမယ့်နေရာလေးတွေအနည်းငယ်လောက်ပဲရှိပါတယ်နောက်ပြီးတော့ရင်တချို့တက်ပုံတွေဆိုလို့ရှိရင်နောက်ခံ background ကပါလုံးဝအဆက်ပြောက်တွေတအားများနေတာမျိုးတွေရှိတယ်ပေါ့နော်လုံးဝပြင်ဖို့အတွက်အဆင်မပြေတာမျိုးတွေရှိတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကဘာလုပ်ကြမလဲဆိုတော့နောက်ခံ background ဒီတအားဆိုးဆိုးဝါးပျက်စီးနေတာမျိုးဆိုရင်တော့ဒီဟာကို passport ပြန်ချိုးမယ်ဆိုလို့ရှိရင် passport ပြန်လုပ်မယ်ဆိုလို့ရှိရင်ဒီလူပုံအရင်ဆုံးပန်တူးနဲ့ထွင်လိုက်ပါထွင်ပြီးသွားလို့ရှိရင်သူ့ရဲ့နောက်ခံ background color ကိုပဲ layer အသစ်ခေါ်ပြီးတော့ဖြည့်ပေးလိုက်ပါအဲ့ဒါဆိုလို့ရှိရင်နောက်ခံဒီ background color ဒီအခုလိုမျိုးအဆက်ပြောက်တွေဖြစ်မနေတော့ဘဲနဲ့ကျွန်တော်တို့က layer အသစ်ခေါ်ပြီးတော့ camera ထဲမှာပဲတခါတည်း color ထည့်လိုက်တာဖြစ်တဲ့အတွက်နောက်ခံဒီ background ဒီ smooth ဖြစ်နေမယ်ပေါ့နော်လုံးဝကြည်ကြည်တက်တော်လေးဖြစ်နေမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာတော့ဒီပုံဒီနောက်ခံ background ကတအားဆိုးရနေတဲ့ဟာမျိုးမဟုတ်ဘူးပြီးတော့အဆက်ပြောက်လေးတွေကနည်းနည်းလေးပဲရှိတာဖြစ်တဲ့အတွက်ဒါဒီဖြောက်လို့ရတယ်အဲ့အတွက်ကြောင့်ကျွန်တော်ဘာမှမလုပ်တော့ပါဘူးဒီပုံနည်းနည်းပပပြင်ပြီးသွားရင်တော့အယောင်ချိန်ပြီးသွားရင် passport ဒါလုပ်လို့ရထုတ်လို့ရပြီပေါ့နော်Okay အဲ့တော့ကျွန်တော်ဒီမှာရှိတဲ့အဆက်ပြောက်လေးတွေကိုဗာနဲ့ဖြတ်မလဲဆိုတော့ဒီမှာ healing brush tool တွေ spot healing brush tool တွေဒါတွေနဲ့ဖြတ်လို့ရပါတယ်ကျွန်တော်လောလောဆယ်တော့ healing brush tool နဲ့ပဲဖြတ်မယ်ပေါ့နော်အနည်းငယ် light ပို့လိုက်မယ်ပုံတစ်ပုံလုံးတော့မဟုတ်ပါဘူးဒီအနာစာရှိတဲ့နေရာလေးတွေပေါ့နော်တချို့ကျတော့ဒီ healing brush tool spot healing brush tool နဲ့ဖြည့်လို့မရတဲ့အခြေအနေမျိုးကြရင်တော့ကျွန်တော်ကဗာသုံးလဲဆိုတော့clone stamp tool ကိုသုံးတယ်ပေါ့နော် clone stamp tool နဲ့ကျွန်တော်တို့ကကောင်းတဲ့နေရာကအသားကိုအရင်ဆုံး order ဖိပြီးတော့ကလစ်နှိပ်ယူပြီးသွားလို့ရှိရင်ဒီမှာလာဖြည့်ပေါ့နော်အဲ့လိုမျိုးသုံးပါတယ်tools တစ်ခုတည်းနဲ့အကုန်လုံး retention လုပ်မယ်ဆိုရင်တော့ရတယ်ပေါ့နော် okay ဒီမျက်နှာမှာလည်းရှိတယ်ပေါ့နော်မျက်နှာကိုတော့ကျွန်တော်ဗာနဲ့သွားခြင်းလဲဆိုတော့ spot healing brush tool နဲ့ပဲသွားခြင်းပါတယ်ဆိုတော့ဒီ site ကိုလည်းကျွန်တော်တို့တော်တော်ကြီးတတိလေးထားပြီးတော့လုပ်တာပိုကောင်းတယ်အကြီးသွားပြီးတော့မလုပ်လိုက်နော်အကြီးထားပြီးတော့မလုပ်လိုက်နဲ့အဲ့ဒါတိတ်ဆင်မပြေဘူး Okay ဆိုတော့ကျွန်တော်ဒီဟာလေးတွေအဆက်ကလေးတွေဖြောက်ပြီးသွားရင်ဘာလုပ်ချင်လဲဆိုတော့ဒီမှာရှိတဲ့ဒီဟိုပါပေါ့အဆက်ပြောင်လေးတွေကိုဖြောက်ချင်တယ်ပေါ့နော်အဲ့ဒါကကျွန်တော် filter blur တွေကဒီ surface blur ဆိုတဲ့ဟာကိုကျွန်တော်3ထားရှိပါတယ်သူဒီကျွန်တော်တို့ဒီ skin ကို smooth ဖြစ်သွားအောင်လုပ်တာပေါ့နော်ဒီကောင်သုံးလိုက်လို့ရှိရင် smooth ဖြစ်သွားပါလိမ့်မယ် skin ဒီပြီးသွားရင်ဒီထဲမှာရှိတဲ့အဆက်ပြောက်လေးတွေကဒီ surface blur သုံးလိုက်တာနဲ့တော်တော်လေးကို smooth ဖြစ်သွားတာကိုတွေ့ရပါလိမ့်မယ်ဆိုတော့ကျွန်တော် preview အမှန်ကြီးဖြုတ်ပြမယ်ဒီနေရာတွေတစ်ချက်ကြည့်ကြည့်ပါတော်တော်လေးတည်တာတယ်ပေါ့နော် okay ဆိုတော့ကျွန်တော်ဒီနေ့ထားလောက်ထိထားလိုက်ပါမယ်ပြီးသွားရင်ကျွန်တော်ဘာလုပ်မလဲဆိုတော့
okay ပါเนาะအဲ့တော့ကျွန်တော်ဒီမှာတော့မြတ်တန်ဖိုးအများကြီးမထားဘူးပေါ်က radius ကို10ထားတယ် threshold ကိုကျွန်တော်5ပဲထားတယ်ပေါ့နော်ဒီမှာလဲ door shot လုပ်ပြီးတော့ကိုလိုရတဲ့အနေထားကိုပြင်လို့ရပါတယ်ပုံပေါ်လဲမူတည်သေးတာပေါ့နော်ပြီးသွားရင်တော့ကျွန်တော် okay နှိပ်လိုက်ပါမယ်ပြီးရင်ကျွန်တော်နှာခေါင်းမှာဗာဖြစ်နေလဲဆိုတော့အမဲရိတ်ကလေးတွေတစ်ချက်ပေါ်နေတယ်ပြီးသွားရင်ဒီဘက်ဘားဘက်အချမ်းမှာဗာဖြစ်နေလဲဆိုတော့အမဲရိတ်ကလေးတစ်ချက်ပေါ်နေတယ်ပေါ့နော်အဲ့ဒါကဟိုနီးလန်းမျိုးစုံနဲ့သွားလို့ရပါတယ်ကျွန်တော်ဒီမှာတော့ smooth 2ဆိုတဲ့ဟာကိုတစ်ချက်သုံးပါမယ် smooth 2ကိုရွေးလိုက်ပြီးတော့သူ့ကိုပေါ်က strength တန်ဖို့10-15ပတ်ဝန်းကျင်ကျွန်တော်ထားပါတယ်အဲ့တော့ဒီကောင်ကိုသုံးမယ်ဆိုလို့ရှိရင်ဒီကောင်ဒီ skin တွေဘာတွေကို smooth လုပ်ချင်လဲသုံးလို့ရတယ်ပေါ့နော်အဲ့တော့ဒီကောင်ကိုသုံးမယ်ဆိုလို့ရှိရင်တခုမှတ်ထားမှာက F5 ကိုနှိပ်ပြီးတော့ breast setting ကိုခေါ်ပါဒီမှာ spacing ဆိုတဲ့ဟာကိုအမှန်ချစ်ထားတယ်ဆိုလို့ရှိရင်အမှန်ချစ်ဖြုတ်ထားပေးရပါမယ်အဲ့တော့တစ်ချက်ပြန်ပြောပါမယ်ဒီ smooth 2ကိုသုံးမယ်ဆိုလို့ရှိရင်တန်ဖိုးကိုကျွန်တော်က10လောက်နဲ့ပဲသွားမယ်ပေါ့နော်ပါပါလေးစီသွားမှာဖြစ်တဲ့အတွက်သူ့ကိုသုံးမယ်ဆိုရင် F5 ကို keyboard မှာရှိတဲ့ F5 ကိုနှိပ်ပြီးတော့ breast setting ကိုခေါ်ပါအဲ့မှာ British shape ဆိုတဲ့အထဲမှာ spacing ဆိုတဲ့ဟာကိုအမှန်ကြီးဖြုတ်ထားမှကျွန်တော်တို့ကဒီ skin ကိုလှုပ်လို့အဆင်ပြေမှာပါနော်အဲ့တော့ဟုတ်ပြီဆိုတော့ကျွန်တော်ဒီမှာဒီ site အကြီးသေးကတော့ keyboard မှာရှိတဲ့ဒီကွင်းစာကွင်းပိတ် key အကြီးသေးနဲ့ဒီကောင် site ကိုချိန်လို့ရတယ်ပေါ့နော်ကျွန်တော်ဒီပေါ်ကဟာလေးကိုအခုအနည်းငယ်ဆွဲပြီးတော့ချလိုက်ပါမယ်တကယ်လို့တန်မိုးနဲနေသေးတယ်ဆိုလို့ရှိရင်ဒီမှာ50လောက်ထားပြီးတော့သွားလို့ရတယ်ပုံက quality နည်းနည်းကျနေတော့တန်ဖိုးအများကြီးထည့်လို့တော့အဆင်မပြေပါဘူးအဲဆို sauna လောက်မဆိုးတော့ဘူးเนาะဒီမှာ sauna ကအဲ့မှာအရာတွေရှိနေတယ်ဆိုတော့ချဲ့ပြီးတော့လောက်တာကောက်ပါတယ်သွားတဲ့ခါမှာသူ့ရဲ့မျက်နှာ shade တိုင်းလေးသွားပြီပေါ့နော်ဒီ tools သုံးတဲ့ခါမှာနှာခေါင်းဆိုကျွန်တော်ဒီလိုလုံးနေလေပြီးသွားရင်ဒီကောင်ဒီလိုသွားတယ်သူ့ direction တိုင်းလေးသွားတာကောင်းတယ်နှစ်မို့ဆို pixel တွေကဖြောက်တော်တွေဖြစ်ပြီးတော့ကြည့်ရတာမလှဖြစ်သွားပါလိမ့်မယ်โอเคပါဘတ်ချမ်းမှာတော့နည်းနည်းလေးတော့အရေးကလေးဝင်နေတယ်ပေါ့နော်အဲ့ဒါကိုတော့ကျွန်တော်က patch through တစ်ချက်သုံးကြည့်ပါမယ်โอเคဒီနေ့ထားလောက်ကတော့ရလောက်ပြီဒါပေမဲ့တိတ်တော့စိတ်တမ်းမကြသေးဘူးဒီသွားလို့ရတယ်ပေါ့နော်โอเคတေချာလေးတော့ပြင်ပေးရပါမယ်ဆိုတော့အဲ့နေရာကိုကျွန်တော်တခြားဘာတွေလုပ်လို့ရတယ် clone stamp tool တွေဘာတွေနဲ့ဖြည့်လဲကြတော့ရပါတယ်ဒါဆိုရင် sauna လောက်မဆိုးရတော့ပါဘူးOkay clone stamp 2တော့ရင်တော့တေချာလေးတော့အယောင်လေးတွေတေချာဖြည့်ပေးပေါ့နော် Okay ဆိုတော့ဒီနေ့ဒါကရပြီလို့တော့ထင်တယ်ပြီးနှာခေါင်းကိုကျတော့ကျွန်တော်ဒီကဟာဒီနည်းနည်းလေးထည့်လိုက်မယ်အဲ့လောက်ပဲနော်ဒါတော့ပုံတစ်ပုံနဲ့တစ်ပုံပုံမူတည်ပြီးတော့ပြင်ရတဲ့ပုံစံလေးတော့ကွာပါလိမ့်မယ် Okay ဆိုတော့ဒီနေ့ဒါရပြီလို့တော့ထင်ပါတယ်ဟုတ်ပြီနော်ပြီးတော့ရင်ကျွန်တော်ကဘာလုပ်လဲဆိုတော့camera raw filter တွေကိုသွားပြင်မယ်ပေါ့နော်ဆိုတော့ဒီမှာစပင်လေးတွေပါလေးနည်းနည်းပပအဲ့မှာအရာလေးတွေတွေ့တယ်ဆိုတော့ဒါလေးတွေလည်းတခြားလုပ်ပေးပါโอเคရလာပြီလို့ထင်တယ်အဲ့တော့ဒီကောင်ကိုကျွန်တော်က color လေးနည်းနည်းတင်ခြင်းတယ်ပေါ့နော်အဲ့တော့ color တင်တာကတော့ဟိုဒီကနေသွားလဲရပါတယ်ဒီက adjustment panel ထဲမှာဘာခေါ်မလဲဆိုတော့ vibrance ပေါ့နော် vibrance ကိုခေါ်ပါပြီးတော့ရင် clipping mask လေးတစ်ချက်တက်ပေးပါတက်ပြီးတော့ vibrance ကိုကျွန်တော်ကတင်မယ် saturation နဲ့သုံးလို့ရတယ် saturation ဒီသူကတန်ဖိုးနည်းနည်းလေးတိုးယုံနေသူကတအားအယောင်လေးတောက်တယ်ပေါ့နော်အဲ့တော့ကျွန်တော်က vibrance ကိုပဲသုံးတယ် vibrance ဒီသူကအယောင်ကိုဖြည်းဖြည်းလေးစီပဲသူကသွားတာတန်ဖိုး50လောက်မှာ vibrance တန်ဖိုး50နဲ့ saturation တန်ဖိုး50ကမတူပါဘူးsaturation တန်ဖိုး50ဆိုတအားပြင်းတယ် vibrance တန်ဖိုး50ဆိုရင် saturation 50လောက်တောင်မပြင်းသေးဘူးဟိုအဲ့ဒါကြောင့်ကျွန်တော်ဒီမှာ vibrance ကိုပဲသုံးပါမယ်ဆိုတော့သူ့ကိုနည်းနည်းအနှင်းငယ်လောက်တင်မယ်ပေါ့နော်သူဒီပုံတစ်ပုံလုံးကိုအယောင်တက်လာမှာဖြစ်ပါတယ်နောက်ခံကာလာတွေရောနှကန်းသားအယောင်တွေရောအကုန်လုံးတက်လာမှာဖြစ်ပါတယ်
Okay ကျွန်တော်ဒီနေထားလောက်ဒီပဲထားလိုက်ပါမယ်80လောက်ပေါ့ဒီနေထားကြိုက်ပြီဆိုတော့ကျွန်တော်ဒီဘာလုပ်မလဲဆိုတော့သူတို့အားလုံးပေါင်းမယ်ပေါ့နော်ဒီနှစ်ခုကိုကျွန်တော် control E နဲ့ပေါင်းလိုက်ပါတော့မယ် selection ပေးပြီးတော့နော်ပြီးတော့ file နဲ့ကနေယူတဲ့ခေါ်ပြီးတော့ A4 ထဲကိုစီထည့်လို့ရပါပြီဒါဒီ order နဲ့ပွားတာနော် order နဲ့ကျွန်တော်တို့ပွားလိုက်လို့ရပါတယ်โอเคဒါဆိုရင်အဆင်ပြေလောက်မယ်လို့ထင်ပါတယ်ကျွန်တော်ဒီမှာသုံးသွားတဲ့ဒီ tools တွေ setting တွေကိုတစ်ချက်ကိုယ့်ရဲ့ဒီအလုံးမှာတစ်ချက်ပြန်သုံးကြည့်ပါတော့အဆင်ပြေလောက်မယ်လို့ထင်ပါတယ်အဲ့တော့ကျွန်တော် YouTube channel လေးကိုလည်း subscribe မလုပ်ရသေးရင် subscribe လုပ်ပေးဖို့ပြောချင်ပါတယ်နောက်ရက်ဒီမှာနောက်ဗီဒီယိုတွေနဲ့အတူပြန်လည်တွေ့ကြမယ်နော်